ပုံမှန်ကတော့မလုပ်လဲအိမ်ထဲမှာနေတယ်အလုပ်ရှိရင်အလုပ်လုပ်တယ်အလုပ်မရှိရင်အိမ်ထဲမှာအေးစင်းနေတယ်အဲ့လိုပဲထက်နေတယ်ဗလန်တိုင်းဒေးမှာတူတူချာချာမတော့မရှိဘူးဟိုပြောဘူးငငယ်တုန်းကတော့ဒီအရင်ဗလန်တိုင်းဒေးဆိုတာကြီးကရင်ခုန်စရာလည်းဖြစ်တယ်ပြီးတော့ကြောင်းတုန်းကဆိုလို့ရှိရင်လည်းဟာဘယ်သူမှအဖြစ်မပေးသေးဘူးစားမရှိဘူးဆိုတဲ့အချိန်မှာတော့ဆန်အရင်ပွင့်တာပေါ့နော်ရွှေချက်စရာကြီးကများတယ်အကုန်လုံးအတက်ကက်တွေအကုန်လုံးကလည်းကိုယ်စီချောကလက်တွေအစုံအောင်ရောက်လာအဲ့ဒါကြလို့ရှိရင်သဘိုးနေအောင်လောက်စားရတယ်ချောကလက်ကိုချောင်းဆိုစားပေါ့ซาบอสิกะกะบากะกะไม่ติดหรอกไอ้สิงจ๋าลูกเนี่ยงัดนี่ล่ะเอาไม่อ่ะไงเออกูจะเอาไปได้ช็อกโกแลตร้องมาซะอ่ะสีท่าอ่ะดูๆๆซะบวยออกมาซะจ้องซื้อมาซะสีท่าอ่ะไอ้โหลไอ้โหลอะคูๆก็รอไอ้ซ้าแกราวะพี่โหลไปเปล่ามะล่ะบ่เนาะแต่จีล่ะรอช็อกโกแลตไปมั้ยหรือไม่ชื่อหรอไปมั้ยพอซ้าจินเลยเปียจูเปียท่าเลยยังซ่าเลยลักษณะนี้เลยสรแล้วจ้างออกอะยิ้มหมดเปียท่าอ่ะไปเลยอ่ะပြောလိုက်ရင်တိသွားမှာပေါ့မပြောသေးဘူးသူကြတော့ခုနကပြောတယ်ပေးလို့ရှိရင် तू ကမယူတတ်ဘူးလို့ပြောထားတယ်ကိုပေးစရာမလိုတော့ပေးရင်မယူတတ်ဆိုတော့ဟိုအိမ်မှာချောကလက်ကိုကချောကလက်အရင်ကြိုက်တယ်ချောကလက်အရင်ကြိုက်တယ်ဆိုပေမဲ့ဟိုစကားပြန်ခေါ်တာသူကြိုက်တယ်ဆိုရင်ကြောင်ဒါပေမဲ့အိမ်မှာအဲ့လိုကိုကလည်းငါကအရင်ချောင်းလဲဆိုးတတ်တယ်ဆိုရှင်အမေကတော့ပေးမစားငငယ်လေးကတည်းကချောကလက်ကိုငငယ်တော့ဆိုရင်အဖိုးတို့ဘွားတို့ဆိုပြောရဲဟိုရောက်လာပြီဆိုလို့ရှိရင်ရှိနေပူသေးကုံမအေးဆိုတော့ကုံစားပလိုက်တယ်ရှိနေပူရဲဆိုတော့အကုံစားပြတော့အခုကြီးလာတော့အမေကပေးမစားဘူးတွေ့လို့ရှိရင်ရေကဲမုတ်အရန်ကြိုက်တဲ့ချောကလက်ရေကဲမုတ်ဟုတ်လားပေးမစားဘူးမလားပေးမစားမှာချောင်းဆိုးရယ်မတည့်ဘူးမလားဟုတ်တယ်ရပြီအဲ့လားဆိုကြိုးတိသွားပြီလေနော်မလိုတော့ဘူးထင်ပါတယ်အမလည်းလူချနာပေါ်လို့အော်โอเคပြန်ပေးမယ်အေးရုပ်ရုပ်ပြီးမယ်နော်ချောကလက်ရုပ်လေးစားလို့မြင်ရတယ်အာဖြစ်စိတ်ပြောချင်တာဆိုရင်တော့အမြဲတမ်းဟိုထထုတ်ကိုပေါ့နော်အရေးတကြီးကြီးနဲ့ကိုခူးဆိုင်ပေးရလို့ခံစားရတဲ့အတွက်ကိုရင်ထဲမှာအမြင်အားရှိနေပါတယ်လို့ဟိုကိုရီးယားတခါကြလို့ရှိရင်မအားတာမျိုးရှိရယ်ပြီးရင်စကားမပြောဖြစ်တာမျိုးရှိရယ်သူတို့ရဲ့တောင်းဆိုမှုလေးတွေကိုမဖြစ်စီပေးနိုင်တာမျိုးလေးရှိရယ်ပေါ့နော်အဲ့ဒါပေမဲ့ရင်ထဲမှာတော့အမြင်ရှိနေရယ်သူတို့ရဲ့ဟိုထထုတ်ပေါ်မှာ support လုပ်ပေးတာတွေအဲ့လိုဂီယူဆိုင်ပေးတာတွေအရာအားလုံးကထထုတ်အတွက်တင်းတင်းနေခွားရည်အရင်ဖြစ်တယ်ပေါ့နော်ကြည်နူးစရာလေးလည်းအရင်ဖြစ်တယ်ဒီကိုစိတ်ဝင်စားတဲ့ဝါသနာပါတဲ့အမှုပညာအလုပ်ကြီးကိုလုပ်နေရတယ်ဆိုပေမဲ့လုပ်နေရလို့စိတ်ချမ်းသာရတယ်ဆိုပေမဲ့ပင်ပန်းမှုတွေစိတ်တပိုင်းတော့ရှိရယ်ပေါ့နော်ခါကြလို့ရှိရင်အရင်ဟိုအားငယ်ရတဲ့ချိန်တွေရှိရယ်အဲ့ချိန်မှာသူတို့တွေကတကယ်အားစေးနေနေတယ်ထထုတ်suppose အမြဲလုပ်ပေးရတော့ကျေးဇူးအများကြီးတင်ပါတယ်ပေါ့နော် group chat ထဲမှာဝင်ကြည့်လိုက်ပြီးဆိုရင်တယောက်တစ်ခုစီ obvious ကလေးပြောထားတဲ့ဟာကြည့်တော့ပမန်းနဲ့အကုန်လုံးပျောက်ပြီးတော့လေအဲ့စာလေးကြည့်ပြီးတော့ပီတိဖြစ်သွားတာဟုတ်ပါတယ်အသေးစိတ်တကယ် view site ပြရမှာတို့အစားအသောက်တွေပြီးရင် shooting မှာဟိုနေပူမှာဆိုလို့ရက်တောင်းတို့ပြီးရင်ထက်အလုပ်အရန်လုပ်လို့ calculator တို့ဘာတို့ကအစားလေးအဲ့လိုလိုအပ်တဲ့ဘာလုပ်လဲဆိုရဲဟာပေါ့မူတည်ပြီးတော့အသေးစိတ်ကိုလိုက်ကြည့်ဆိုင်ပေးရပါတော့အဲ့လိုမျိုးပြိတ္တတွေရတဲ့အတွက်အဲ့လိုပြိတ္တဆိုတာထက်ချစ်ပေးတဲ့သူတွေရတဲ့အတွက်ကိုထထို့ဟိုအယံကျင်နေပါတယ်ဂျေဆုလည်းအများကြီးတင်ပါတယ်ဟိုထထို့တခုခုပြန်ပြီးတော့ပေါ့နော်ဟိုစာမပြန်နိုင်ခဲ့တည်တော့၎င်းခရူးမဆိုင်ဘူးလို့ထင်မိတည်တော့၎င်းပေါ့နော်ထထို့တောင်းပန်ပါတယ်လို့ထထို့ရင်းနှီးမှတော့အမြဲရှိနေပါတယ်အဲ့ဒါလေးကိုနားလည်ပြီးပါလို့ပြောချင်ပါတယ်ရှင်ဂျေဆုပါ